American Bureau Sugu, Yoshin Nijare, Yama Democracy, Gonzon Dong San Sujine, Nangano Tamda Uten Senu, Satemala, Nasang Ayanika, New York Mumashire, The Mac Hotema, Twisong Gajaraba. Titusomua, Menenasela, Jamian Gabriel, Blue John Yarigo, Diga Sunu Gajares, Rauro, Adiza Matia de Babu. American Bronzo, New York, Muma, Jembani, Chasa Kunajibia, Kula Damaga, Turin Yilagango, Dayapu, Shinyama, Satamala, Nasa Koniani, Turin Yilaga, Si Wimaro, Tamdaga, Mengon, Pojabo, Shinyale, Pibare, Tim Mengomaro, Tamdaga, Leshi, Sanguane, Mimanga, Pibin, Dale, Lungas, and Inedu, American Bronzo, Yashinide, Don San Sujibo, Tashide, the Borari Kuba, Tetuin Pojabo, Shinelo, Kama, Murile, Shinya, Pibare. ก็ว่าอีกอ่ะที่နိုင်ငံရဲ့ပြည်ပြောင်းလဲမှုတွေအရင်းကြံပြီးတော့ဗောနော်ဒီနိုင်ငံတကာအတိုင်းဝိုင်းကိုဝင်တာဗောနော်ပြန်လဲဝင်ရောက်တဲ့ဟာဗောနော်အဲ့လိုသဘောမျိုးနဲ့တွားတာဗောနောက်တစ်ခုကမြန်မာနိုင်ငံစာမေးနေဟိုဒီမိုဘိုးဘင်းရောက်ခွန်ရုံးတက်တယ်ပြည်ပြောင်းလဲနေပတ်သက်ပြီးတော့နိုင်ငံတကာအတိုင်းဝိုင်းကိုလူလုပ်နေတဲ့ဟာတွေနောက်ကုလသမဂ္ဂနဲ့ပူးပေါင်းဆောင်ရွက်ပ
ပါရတယ်ကျွန်တော်တို့လေးနေတာပြီးပြောနေတာတကူကဟိုတော့ဘန်းစုကြီးဟိုမိသားခိစဉ်နဲ့ကိုပါလက်ပင်ဖြစ်နေတဲ့အတွက်စာရိတ်ပတ်တွေပါရှိတယ်ညာချင်းတမန်ကြီးကတော့အဲ့ဒါလေးအဲ့လိုသဘောထားမှရှိပါဘူးနောက်တကူကအဲ့ဒီဇမန်နိုင်ငံမှာတယောက်ပေါ့နော်တော့ဘန်းစုကြီးနဲ့အဲ့လိုမျိုးကဘာမှာခိတ်တန်းဒီမိုကရေစီကောင်းဆောင်နေနဲ့အဲ့လိုမျိုးကွန်ပျူတာအချို့လိုက်တွေ့တယ်တမန်ကြီးနေတယ်ဘာ
ตำราอุเทศเนี่ยที่คีเซนอ่ะ1966ခုနှစ်ကဗိုလ်ချုပ်နေဝင်ရဲ့အမေရိကန်နိုင်ငံခီးစဉ်ပြည်နယ်ပိုင်းမြန်မာနိုင်ငံအမြင့်ဆုံးခေါင်းဆောင်တူရဲ့ပထမဦးဆုံးခီးစဉ်ဖြစ်လာပြီးတော့အမေရိကန်မြန်မာနှစ်နိုင်ငံဆက်ဆံရေးအတွက်လည်းတမိုင်းဝင်ခီးစဉ်တစ်ခုဖြစ်လာခဲ့တာပါ ဒီခီးစဉ်မတိုင်ခင်မှာတော့အမေရိကန်ပြည်သူကမြန်မာအစိုးရအဖွဲ့ဝင်တွေပေါ်ချမှတ်ထားတဲ့ရေးရွပိတ်ဆို့မှုတွေတကားတံတားဦးသိန်းစိန်နဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူဟာအိုးရွှေမန်းတို့ကိုပြန်လဲရုတ်သိမ်းပေးခဲ့တာမျိုးတွေလည်းရှိခဲ့တာပါကျွန်တော်ဖုံးပြပါခင်ဗျာ